1860年မှာအမေရိကန်ချီကာဂိုမြို့နဲ့အလွန်ကြွားချမ်းသာသောရှီနီဟိုရတူစပပ်ဆိုတဲ့လူရှိပါတယ်။သူ့ရဲ့တဦးဒီတော်သာတည်ဆုံးပြီလို့တနှစ်အတွင်းမှာပဲတရက်ွက်လုံးကြီးလောင်မှုကြောင့်သူ့ပိုင်ဆိုင်မှုအိမ်စေယုံဟာလုံးဟာမိထဲမှာပါသွားပါပဲ။ရှာယာဖျားတရားကိုအင်မတန်မှကြီးညိုသောအမှုတော်မျက်နှာအများအားဖြင့်ပါဝင်သောမိသားစုဖြစ်တဲ့အတွက်အဲ့ဒီအချိန်မှာအင်္ဂလန်မှာဆရာကြီးဒီအယ်မူဒီခရုစစ်လုပ်နေတဲ့အချိန်ဖြစ်ပါတယ်။သူ့ရဲ့မိသားစုကို Ville de Harve ဆိုတဲ့တင်ပေါ်နဲ့အီခရုစစ်နဲ့ပါဝင်ဖို့စီလွတ်ပါတယ်။နောက်တစ်ပတ်ကြာမှသူလိုက်လာဖို့ဆုံးဖြစ်ပါတယ်။တော့သူ့ရဲ့မိသားစုအိမ်မှထွက်သွားပြီးလို့ကိုယ်ရဲ့မြောက်တဲ့နေ့မှာဂျီနန်စာတစ်စောင်းရောက်လာပါလေ။ဒီဂျီနန်စာထဲမှာခီးတဲ126စလုံးတည်ဆုံးသွားပါပြီ။တယောက်သေးပဲဂျန်နေ Safe alone ငါပါဆက်လို့ရမလဲ What shall I do?ဆိုတဲ့ဂျီနန်စာဖြစ်ပါလေ။ရှာယီဟာဘလို့မှမယုံနိုင်တဲ့အတွက်သူကိုယ်တိုင်ထိုနေရာကိုသွားကြည့်မယ်ဆိုပြီးမှတင်ပေါ်နဲ့လိုက်သွားပါတယ်။အင်းနေရာရောက်တဲ့အချိန်မှာ It is well ကောင်းပြီ။ဝိညာဉ်ဖို့ဆိုတဲ့တစ်ချိန်ရေးဆက်တာဖြစ်ပါလေ။ဒါကတည်းကကျွန်တော်တို့ပြဿနာအခက်အခဲယောဂဝေဒနာကြုံတွေ့တဲ့အခါမှာဘာဖြစ်လို့ဖရအတွင်းကဒီလောက်ပါဝင်ရတာနဲ့ဆုတောင်းရတာနဲ့အလှူတွေထည့်ရတာနဲ့ဒါတွေကြုံရတယ်ဆိုပြီးမှညီးသွားတပါလေဓမ္မရာဇဝင်စတုထအစဆုံးအခန်းကြီး4အငယ်26မှာဖရသခင်ရဲ့လူကဆုနေမြုပ်သူကိုမေးတဲ့အချိန်မှာတငယ်မာပါဤလို့လို့မေးပါလေမြို့သမီးကမာပါဤလို့ဖြေပါတယ်ဒါကြောင့်ဒီနေ့ကြုံတဲ့အရာအလုံးဟာဘုရားသခင်ကိုချစ်တော်သူတည်းဟုသောကြံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့၌တင်ကြီးတင်ရတီဖြစ်စေပါれဒါကြောင့်ဘုရားသခင်ပြုတဲ့အမှုဟာလောကကောင်းပါလေဝိညာဉ်ဖို့ဆိုတဲ့အကြောင်းဒီစီရပါလေWhen